ကဲမင်္ဂလာပါမျိုးတို့ကိုလင်းရဲ့ YouTube channel ဆိုတာဘာ channel လဲဆိုတာခင်ဗျားတို့သိပြီနော်မျိုးတွေ subscribe ကျွန်တော်ရဲ့ကိုလင်းရဲ့ YouTube channel မှာ subscribe နှိပ်ထားတဲ့မျိုးတွေခင်ဗျားတို့လက်ကလေးတစ်ချောင်းကိုအသုံးပြုပြီးတော့သွားရင်လာရင်ကြည်ရင်နဲ့လက်တစ်ချောင်းနှိပ်ထားတဲ့အကျိုးကျေးဇူးဘယ်လောက်ရှိတယ်ဆိုတာကျွန်တော်မျိုးတွေလက်တွေ့ပြလိုက်ပြီနော်ကိုလင်းအဲ့ဒီမှာပြီးခဲ့တဲ့တနင်္ဂနွေနေ့ကလည်းကျွန်တော်တပတ်စာမွေးကတ်တင်တယ်အခွေတင်တယ်ဟုတ်လားပြီးလို့ရှိရင်ကျွန်တော် 3D ချဲကဏ္ဍနှစ်ကွက်ထဲအာပြီးတော့ထွက်ချင်ထွက်နိုင်တဲ့အကွက်အလုံးပေါ်မှာကဏ္ဍများ 3D အကွက်100မှာကျွန်တော်4ကွက်ထဲပဲတင်တာနော်တို့တွေဒါပေမဲ့ 3D ပေါက်ရမယ်လို့ကျွန်တော်ဟိုရက်တွေတွေကအရင်လတွေတွေကကျွန်တော်ကြွေးကြော်ခဲ့တယ်ဗျာနော်အဲ့တော့ကျွန်တော်မျိုးတွေကျွန်တော် YouTube မှာ 3D အကွက်100တွေကနေမှကျွန်တော်ဒီနှစ်ကွက်မဲအာနိုင်ကြမယ်အာမယ်ဆိုရင်ကြနိုင်တဲ့အနေအထားတစ်ခုကိုချုပ်ပေးတယ်၄ကွက်ထဲပေးတယ်အကွက်100မှာ၄ကွက်ပဲပေးတာဗျာခင်ဗျာဟာလားကြည့်ထားလိုက်ကျွန်တော်ရဲ့ YouTube မှာ subscribe များများလာနှိပ်တာနောက်လာမဲ့ပတ်ဒီတဲ့ကောင်းတဲ့အကွက်ကိုထပ်တင်ပေးဦးမှာမျိုးတွေစင်ခေါ်ပေးမယ်ဗျာဟာလားဘလူကြားလဲဘလူနဂါးလဲဆိုတာသိရမယ်အဲ့မှာဝင်ကြည့်နော်ကျွန်တော်အမှန်တိုင်းပဲပြောတယ်တဲ့ပဲပြောတယ်ပူမပြောဘူးညာမပြောဘူးလေမပြောဘူးကျွန်တော်ရဲ့ YouTube channel ထဲမှာဝင်ပြီးတော့လေ့လာမှွေနောက်ပြီးတော့ကြည့်ကျွန်တော်အများမြင်အများသိအောင်ကျွန်တော်ရဲ့ကပ်ပါရိုက်ထည့်ထားတာ2D ရော 3D ရောကျွန်တော်ပေးထားတာအဲ့ကျွန်တော်ရဲ့ subscribe ဒီလူပေါင်း2000ကျော် 2.2k သာကြည့်ရှုမှုရှိတယ်အဲ့တော့ကျွန်တော်ရဲ့ YouTube ထဲမှာကျွန်တော်ပေးထားတဲ့ 3D ကိုအောင်မြင်တဲ့မျိုးတွေပေါက်တဲ့မျိုးတွေရှိရင် comment မှာရေးသွားနော်ကျွန်တော်ရဲ့ဖုန်းနံပါတ်ကိုလည်းဆက်သွယ်လို့ရတယ်601836335 Viber ကနေဆက်သွယ်လို့ရတယ်လာမဲ့အပတ်မှာ share ဖိုက်လို့ရမယ်နော် 3D ဒီတစ်ပတ်2460ဆိုရခဏကြာခဲ့တဲ့အတွက်လာမဲ့ချဲအမှာလာမဲ့အပတ် 3D share ဖိုက်လို့ရတဲ့မျိုးတွေဟုတ်လားကျွန်တော်စင်ခေါ်ပြီးတင်ပေးခဲ့တယ်နော်ကျွန်တော်ရဲ့အကွက်တင်ပေးထားခဲ့တယ်မျိုးတွေဝင်ရောက်ပြီးတော့လေ့လာကြည့်ပါအဲ့တို့ကြောင့်ကျွန်တော်ကိုလည်းရဲ့ YouTube channel မှာ subscribe များများနှိပ်ပေးပါ like လက်မှများများနှိပ်ပေးပါကျွန်တော်မျိုးတွေအတွက်အကျိုးရှိကိုရှိရပါလိမ့်မယ်လက်တွေ့ပြခဲ့ပါပြီ